ချစ်သူနဲ့အဆင်ပြေတဲ့သူရှိလိုက်။ဒီနောက်မှာအထက်လူကြီးနဲ့အဆင်မပြေတဲ့သူရှိ။စဉ်းစားစရာတွေများနေလို့တွေးစရာတွေများနေလို့အိမ်မပြောတဲ့သူတွေရှိလား။ရှိရဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိဆက်လက်ကြည့်ရှုပြီးဖို့ညွှန်လင်းပါတယ်။ Hello အားလုံးပဲမင်္ဂလာပါ။အိတ်ဆက်ချိန်အကြောင်းကို knowledge sharing လို့ပြောတာမယ့်အချို့တွေပါတယ်။ဒီနေ့မှာဆိုလို့ရှိရင်တော့အိတ်ဆက်ချိန်နဲ့ပတ်သက်တဲ့ဆိုကြိုးတွေနဲ့အိမ်မပြောတဲ့သူတွေကဘယ်လိုမျိုးအိတ်ပြောအောင်လုပ်ရမလဲဆိုတဲ့အကြောင်းအရာလေးကို knowledge sharing အနေနဲ့ဒီတလောက်နှစ်တလောက်ပြောပြပြမှာပဲဖြစ်ပါရှင်။ပြောင်းလဲလာတဲ့ခင်းနဲ့ညီလူတွေရဲ့အိတ်ဆက်ချိန်နေရနဲ့ချိန်နေရလိုက်ပြီးတော့ပြောင်းလဲလာတာကိုတွေ့ရှိရတယ်။ဂျူလီတို့ရဲ့အမေတို့အဖွားတို့ခိတီတော့ဆိုလို့ရှိရင်ပေါ့နော်။မေတို့ကစောစောအရာထားကြတယ်စောစောအရာထားကြပြီးတော့လို့ရှိအလုပ်တွေလုပ်တယ်ထမင်းကြီးချက်ပြီးတော့တနေ့တာအလုပ်တွေကိုလုံရင်းနဲ့ပဲနေထိုင်ကြရပေါ့နော်ဒီလိုနဲ့ဒီနေ့လုံးအလုပ်လုပ်ရတဲ့အခါမှာပြင်မဲ့ပြီးတော့ညဘက်မှာစောအရာဝင်ကြပါတယ်ဒါပေမဲ့ဒီဘက်ခေရောက်ရှိလာတဲ့အခါမှာဆိုလို့ရှိရင်တော့အရေးကမေရုခိကလူကြီးနဲ့မတူတော့ပါဘူးဒါကတော့ပြောင်းလဲလာတဲ့ခေကြောင်လေးဒီမှာလေးမယ်ခုခေတ်မှာဆိုလို့ရှိရင်တော့ဖြင့်ပြောင်းလာတဲ့ social platform တွေကနေပြီးတော့ entertainment အမျိုးမျိုးကလူတွေရဲ့အာရုံတွေကိုဆက်ဆောင်နေပြီးတော့ဒီအရာတွေပေါ်ကိုအချိန်ကုန်လို့ကုန်မှမသိကုန်သွားတဲ့သူတွေရှိကြပါတယ်။ဒါကြောင့်မို့လို့လူတွေကအဲ့ချိန်ကြီးမမှန်တော့ဘဲနဲ့ကိုယ်တိုင်ကထင်တူမျိုး social platform တွေ social media တွေပေါ်မှာချိန်နေနစ်မြုပ်ပြီးတော့ကုန်ဆုံးသွားတဲ့လူတွေလည်းရှိပါတယ်ရှင်။ဒါတွေကိုဂျူရီတို့ကိုယ်တိုင်ကလည်းတခြားမသိပါဘူး။ဂျူရီပထမအောင်ဆုံးပြောချင်တဲ့အချက်တစ်ချက်ကတော့ကျမတို့လူတယောက်ကအနည်းဆုံးတစ်နေ့ကိုအိတ်ချ9နာရီရှိဖို့လိုအပ်ပါတယ်ရှင်။ဒါကြောင့်မို့လို့လူတယောက်ကဘလို့အခြေအနေမှာလဲဖြစ်ပြီးတစ်နေ့ကိုအနည်းဆုံး9နာရီအိတ်ဆက်ပြရပါမယ်။9နာရီနဲ့9နာရီထက်နည်းတဲ့ပမာဏအိတ်ဆက်တဲ့သူတွေဆိုလို့ရှိရင်တော့ဒါကျမကြီးအတွက်ထိခိုက်နိုင်ပါတယ်ကျမကြီးမကောင်းနိုင်ပါဘူးပေါ့နော်ကျမကြီးအတွက်ဆိုကျူးတွေအများကြီးဖြစ်လာတိုင်းနဲ့ဒါကြောင့်မို့လို့အိမ်မပြောလို့ရှိရင်အချိန်မမှန်တာတွေအိမ်မပြောလို့ရှိရင်ဖြစ်တဲ့ရောဂါဆိုကျူးတွေကိုဆက်လက်ပြီးတော့ဟောပြပေးသွားပါမယ်ရှင်အိမ်မလို့ရှိရင်သူကနှုံနေပြီးတော့လန်းလန်းဆန်းဆန်းမရှိတတ်ကြပါဘူးရှင်ဒါကြောင့်မို့လို့သူတွေကစိတ်တက်တွေအရန်ကြလွယ်ပြီးတော့စိတ်အဆင်မပြေနိုင်တာမျိုးတွေဖြစ်နိုင်ပါတယ်။ကာလာရှိရက်တွေစက်တိုင်းအေးပြက်ပြီးတော့ကာလာရှိအေးပြက်တာများလာလို့ရှိရင်တော့လူတယောက်ကမညံနေပြီးတော့လာမယ်။ဒါရီကြာစင်လာပြီးတော့နှလုံးရောဂါအဆီကျူရောဂါနဲ့တူရောဂါတွေနဲ့နောက်ဆက်တွဲဖြစ်နိုင်ပါသေးတယ်။အေးပြက်ခြင်းကကိုခန္ဓာကျန်းမာရေးထိခိုက်ရုံနဲ့မကရုပ်ပိုင်းဆိုင်ရာထိခိုက်တဲ့အပြင်ကိုစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေပါရှိနိုင်ပါတယ်ရှင်။အိမ်မွားရဲ့လူတယောက်ကစိတ်မကြည်မလင်ဖြစ်နေမယ်ဆိုလို့ရှိရင်တော့သူရဲ့လုပ်ငန်းခွင်ထဲမှာလည်းအဆင်ပြေနိုင်မှာမဟုတ်ပါဘူး။အလုပ်ထဲမှာအဆင်မပြေတဲ့အတွက်စိတ်ပီစီလူတွေရလာနိုင်ပြီးတော့မှညံနေမေးရတာမျိုးလည်းဖြစ်နိုင်ပါသေးတယ်။နေ့နဲ့နေခင်ဒီတမောအိတ်ဆက်ချေရလဲကျမကြီးအတွက်ကောင်းကျိုးရှိနိုင်တဲ့အတွက်ကြောင့်မို့လို့ဒီအရာကိုတော့ power nap လို့ခေါ်ပါရရှင်။အလုပ်ပင်မနေသူတွေအုံနောက်ကိုအသုံးပြုပြီးတော့စဉ်းစားပြီးတွေးခေါ်ရတဲ့အလုပ်တွေကိုလုပ်နေရတဲ့သူတွေဆိုလို့ရှိရင်တော့နေ့နဲ့နေခင်ဒီရင်တော့အိတ်လိုက်မယ်ဆိုလို့ရှိရင်စိတ်တွေလန်းဆန်းလာပြီးတော့လူကအားပြည့်လာတယ်လို့ခံစားရပါတယ်။နေ့နဲ့နေခင်အိတ်ဆက်တဲ့စပင်မဲနဲ့3နာရီနေ့လယ်3နာရီကျော်သွားပြီးသွားလို့ရှိရင်ပေါ့နော်နေ့လယ်3နာရီနောက်ပိုင်းအိတ်ဆက်ခြင်းကိုတော့ဂျူတီကအမပေးပါဘူးဒီလိုမျိုးနေ့လယ်3နာရီကျော်သွားလို့ရှိရင်တော့အိတ်ဆက်ခြင်းတွေကညဘက်အိတ်ဆက်ခြင်းအပေါ်မှာအကျိုးမပြုတဲ့အတွက်ကြောင့်မလို့ပြဿနာရှိနိုင်ပါတယ်ဒါပေမဲ့နေ့လယ်3နာရီနောက်ပိုင်းအိတ်ဆက်ခြင်းတွေနဲ့နေ့လယ်ဖက်ကိုအခြေအကြာကြီးအိတ်ဆက်တဲ့သူတွေအတွက်ကတော့ညဘက်မှာညဘက်အိတ်ဆက်ခြင်းအတွက်အကျိုးသက်ရောက်မှုမရှိတဲ့အတွက်ကြောင့်မလို့အမပေးပါဘူးရှင်ညဘက်အိတ်ဆက်ခြင်းအပေါ်မှာပြဿနာရှိလာနိုင်ပါတယ်ဒါကြောင့်မို့လို့ကိုကအိမ်မပြောဘူးဆိုလို့ရှိရင်ဘယ်လိုမျိုး check လေးတွေကိုလုပ်ပြီးတော့အိပ်ပျော်စူးစမ်းလို့ရလဲဆိုတာကိုဂျူတီတစ်ချက်ပြောပြပါမယ်။မတ်တီချက်အနေနဲ့ကတော့အားကစားလုပ်ခြင်းဖြစ်ပါတယ်။အားကစားလုပ်ဝေးမယ်ဆိုလို့ရှိရင်တော့ကိုခန္ဓာအတွက်သွေးတဲ့လက်ပတ်မှုတွေကောင်းမှုပြီးတော့ညဘက်အိပ်ဆက်ခြင်းကိုအထောက်အကူပြုပေးပါတယ်။နံပါတ်2ချက်အနေနဲ့ကတော့အိတ်ခန့်နေနွားနို့ပူပူလေးတောက်ပေးခြင်းဖြစ်ပါတယ်။နံပါတ်3ချက်ကတော့အရေးကြီးပါတယ်။ဒါကတော့အိတ်ချိန်ကိုတိတိကျကျတမတ်ထဲထားခြင်းဖြစ်ပါတယ်ဒီနေ့ဂျူဒီတို့က10နာရီအိပ်ရာဝင်ခဲ့တယ်ဆိုလို့ရှိရင်မနက်ဖြန်ဆိုလို့ရှိရင်လည်း10နာရီအိပ်ရာဝင်ဖို့ပြောတာပေါ့နော်ဒီလိုမှမဟုတ်ဘဲနဲ့ဒီနေ့ည10နာရီအိပ်လိုက်ပြီးတော့မနက်ဖြန်17နာရီမှအိပ်ရာဝင်မယ်ဆိုလို့ရှိရင်တော့ဒါကညဘက်အိပ်ဆက်ခြင်းကိုနှောက်ယှက်ဖြစ်စီပါတယ်ကျန်းမာရေးအတွက်မကောင်းနိုင်ပါဘူးဒါကြောင့်မို့လို့အိပ်ချိန်ကိုတမတ်ထဲထားနိုင်ဖို့ကလည်းလိုအပ်ပါတယ်နံပါတ်4ချက်ကတော့အိပ်ရာနဲ့ခေါင်းအုံးတွေကိုတနက်ရှိထားခြင်းဖြစ်ပါတယ်မိမိတို့ကကိုအိပ်တဲ့
ARA 高欧尼 AK 尼 account ကိုတနက်ရှိရှိထားမနေဘူးဆိုလို့ရှိရင်တော့စိတ်ထဲမှာတက်တောင့်တက်တာမဖြစ်ဘဲနဲ့အိပ်ပျော်စီမှာမဟုတ်ပါဘူး။အကြောင်းမို့လို့ကိုယ့်ရဲ့အခန်းလေးနဲ့ကိုယ့်ရဲ့အိယာလေးတွေကိုလည်းအမြဲတမ်းတက်ရှိပြီးတက်တောင့်တက်တာဖြစ်စီဖို့အတွက်လိုအပ်ပါတယ်။ဒီချက်မမေ့ပါနဲ့။ငါးချက်အနေနဲ့ကတော့အိတ်ခန့်နီးဖုန်းသုံးတာပါ။ဒုတိယကတော့အိတ်ခန့်နီးမိနစ်30ပေါ့နော်။နိုင်ဝက်အလိုအကျူဒီစင်နာကြီးအိမ်မယ်ဆိုလို့ရှိရင်ပေါ့နော်9နာရီခွဲလောက်ကြရနေလို့ကျူဒီဖုန်းသုံးတာကိုရက်လိုက်ပါတယ်ဖုန်းသုံးတာကိုရက်လိုက်ပြီးတော့ဘာလုပ်လဲဆိုတော့စာအုပ်ဖတ်ပါစာအုပ်ဖတ်လိုက်ချင်အဖြစ်အိတ်ဆက်ချင်းကိုအကူအညီဖြစ်ပြီးတော့ကောင်းကောင်းအိပ်ပျော်စီနိုင်ပါတယ်ဒါကြောင့်မို့လို့အိတ်ခန့်ကြီးဖုန်းသုံးတာတွေ drama ကြည့်ရာတွေကို short ချပေးပါအဲ့ဒီအစားစာအုပ်ဖတ်ပေးပါအချောင်းချက်ကတော့ coffee ကို short တောက်ပေးပါ caffeine တက်များတဲ့စားအစာတွေ coffee ကို short တောက်ပေးခြင်းအပြင်ညဘက်အိတ်ဆက်ချင်းမှလည်းထောက်ကူပြုပါတယ်ကောင်းကောင်းအိပ်ပျော်စီနိုင်ပါတယ်ရှင်ဒါကြောင့်ဒီနေ့ကျွေးပြပြတဲ့အိပ်ပျော်လို့ရှိရင်ဖြစ်လာနိုင်တဲ့ယောဂတွေနဲ့အိပ်ပျော်အောင်ဘယ်လိုနေရမလဲဆိုတဲ့အချက်ကလေးတွေကိုအားလုံးသိရှိပြီးဖြစ်ပါတယ်ရှင်အားလုံးပဲနှစ်ချိုက်စွာအိပ်ပျော်ပြီးတော့အိမ်မနာနာမကြပါသေးရှင်အမေတတာ